အခုဒီနေ့ကအဲ့ဒီပိုင်တို့တွေသွားပြီးလှူဖို့အတွက်လေဟိုစံရဲစီရဲကြက်သွုံရဲကြက်ဥရဲအဲ့ဒါအဲ့ဒီပိုင်တို့လှူတာဒီခါတည်းဆိုရင်၈ကြိမ်ရှိသွားပြီလှူတာဒီ3 star ဒီဆက်လို့ရရလဲအဲ့ဒီပိုင်တို့ဒီဖွဲ့လေးပေါ့နော်ဖွဲ့လေးဆိုတာသူတို့ဖွဲ့စည်းထားတာပါအဲ့ဒီပိုင်တော့အားရင်အားသလိုပေါ့နော်အဲ့လိုမျိုးလိုက်ပြီးတော့သူတို့ ਨੇ လိုက်ပြီးတော့ပေါင်းပြီးတော့လှူဒန်းပေးတယ်ဟိုမအားတဲ့ခါကြလို့ရှင်တော့သူတို့ပြောပြထားတာဗောနော်ဒီနေ့တော့ငါမလိုက်နိုင်ဘူးအဲ့လိုမျိုးဒါပေမဲ့သူတို့ကလည်းလေအနေပဲအားတဲ့ရက်ကိုပဲစောင့်ပြီးတော့လှူပဲအဲ့ဒါနဲ့အဲ့ဒါနဲ့သူတို့ဒီရွှေညီကောက3 star ရွှေညီကောကသူတို့ကအနေပဲတို့ဒီအဖွဲလေးကိုပတ်စံ5သိန်းထည့်ပြီးတော့သူတို့ကအလူမတီးပေးတာဗောနော်အဲ့ဒါလေးကဟိုကြံခဲ့တဲ့အဲ့ကြော်ညာရိုက်ပြီးတဲ့နောက်ပိုင်းမှာသူတို့ကဟိုအနေပဲတို့ဒီအဖွဲလေးကိုပန့်ပိုးပေးတာဗောဟိုကားကအစာပန်ပိုးပေးတယ်ဟိုဆိုင်အိတ်လိုရင်ကွာဟိုအဲပစံလှူရတဲ့အပြင်ကဆိုင်အိတ်လိုရင်ဆိုင်အိတ်အဲ့လိုပေါ့နော်အဲ့လိုအစားတော့ဆိုအစားတော့အဲ့လေးတွေသူတို့ကကြားပန်ပိုးပေးပါတယ်အခုဒီနေ့အန်ဒီပိုင်တို့ဟိုနောက်တစ်ခုမှသွားလှူမယ်လှူဖို့အတွက်ကိုသူကဒီမှာသူတို့ကပါအကုန်လုံးပန်ပိုးပေးတဲ့အတွက်ဆိုတော့အာခေါ်လို့အန်ဒီပိုင်တို့ဒီကုမ္ပဏီကိုရောက်လာတာပါဟိုဒီအဖွဲ့ကြီးလေးမှလှုပ်လိုက်ပြီးတဲ့အခါမှာအဲဆိုင်လေးစီးရေးသွားပြီးလှူရဲဆိုတော့အန်ဒီပိုင်ကသူတို့တောင်းဆိုတာပေါ့တတရဲလို့အန်ဒီပိုင်လို့တခုတော့တောင်းဆိုပြစေလို့ဗာလဲအန်ဒီပိုင်တဲ့ငါခွေးလေးတွေကျွေးကျင်တယ်လို့ဘာဆိုတော့အခုအရန်ဒုက္ခရောက်နေကြတယ်လို့ဟိုဈေးဆိုင်တွေလည်းပိတ်เนาะအိမ်တွေလည်းတော်တော်လူတွေကမရှိကြတာလည်းများကြတာလေဆိုင်တွေမရှိတဲ့ခါကျတော့အသွားလာရင်လည်းကျဲကုန်ကြခွေးတွေကဟိုတဖြည်းဖြည်းတဖြည်းဖြည်းနဲ့လေတွေ့လို့ရှိရင်လည်းပိန်ကန်းတာပဲတိလားအဲ့တော့အန်ဒီပိုင်အဲ့ခွေးလေးတွေကိုလိုက်ကျွေးကျင်တယ်လို့ပြောတာဟာအန်ဒီပိုင်ရဲ့တဲ့ဒါကောင်းတဲ့ကောင်းတဲ့ဒါစိတ်ပဲတဲ့ကျွေးကျွေးကျင်တယ်ဆိုရင်အနေပိုင်ကျွေးကျင်တယ်ဆိုရင်တအားလိုက်ကျွေးပေးမယ်တဲ့တအားတော့ဟိုနေပါလေစံဟိုမနေ့ပိုင်းကိုလှူမယ်ညပိုင်းကိုအနေပိုင်တို့ကခွေးစာလိုက်ကျွေးတယ်အဲ့လိုမျိုးပေါ့နော်အိမ်မာကအခုလောဆိုတော့ဟို၈ကောင်ရှိတယ်ကြောင်က18ကောင်အဲ့လိုမျိုးဟိုပါလေအနေပိုင်သူများလို့ခွေးလှလှချောချောတွေမဟုတ်ဘူးဗမာခွေးလမ်းပေးကောင်တွေအဲ့ကောင်တွေကားတွေကြိတ်တယ်ဟိုရေပြင်းတွေဆွဲတယ်သွေးဝင်းတွေသွားတယ်အာဟိုပါလေဟိုပါလေဟိုခွေးမတွေဆိုတချို့ကင်ဆာတွေဖြစ်နေတယ်အဲ့ဒါတွေဆိုရင်အနေပိုင်ကကုတာဆီယံဝင်ပြီးကုပြီးတော့မှပြန်မလွတ်တော့ပဲနဲ့ကော့ကိုအိမ်ထဲမှာပဲအိမ်လေးကလည်းတည်တည်ချင်းချင်းလေးပါအနေပိုင်အိမ်လေးရတယ်ဒါပေမဲ့လေဒီလိုပဲနေရတာပဲသူတို့တွေကိုလွတ်တဲ့ခါကျလို့ရှိရင်တခြားလမ်းပြီးခွေးကောင်နေပေါ့နော်ကြိုက်မှကြောက်လို့ဆိုပြီးတော့အာခွေးရှစ်ကောင်ရှိတယ်လမ်းပြီးကောင်နေပါပဲအနေပိုင်ကျွေးနေအနေပိုင်ကလှုပ်ချင်တော့အရန်ဖြစ်တာဟာမြေမရှိလို့ပေါ့နော်မြေရှိလို့ရှိရင်လေအနေပိုင်အမြဲတမ်းဆူတောင်းနေဟိုဖျားမလေးဟိုစုတောင်းကလည်းဖြစ်မလာပါဘူးသမီးကဟိုတကယ်ပါဟိုတော့နေရစုတောင်းခဲ့တာလေမြေကြဲကြဲလေးတနေရာရမ်းလိုချင်တယ်လို့ဘာဆိုတော့အဲ့ဒီပိုင်လေးအေးချမ်းချမ်းနဲ့လေသိတယ်မလားအဲ့လိုခွေးတွေပဲသိတယ်မလားအဲ့လိုပေါ့ကဲဆဲချင်တယ်ကြောင်လေးတွေကဲဆဲချင်တယ်ဟိုအဲ့ခြံကြဲကြီးမှပိတ်ပြီးတော့လေခြံကြဲကြီးမှဒီဘက်မှာကြောင်တကက်ဒီဘက်မှာခွေးတကက်လို့ပေါ့ခလဲမှာခြိတန်းရှေးအိမ်ကြီးဆောက်ပြီးတော့အပေါ်ကနေကြည့်ပြီးဟဲ့ငါသားသမီးတွေအဲဒါမျိုးလေးနေချင်တာသိလားအဲ့ဒီပိုင်ဟိုတော့ဆိုခွေးလာလေးတွေမွေးခဲ့ဘူးတဲ့ဥဆုံးအဲ့ဒီပိုင်တယ်လီယာလေးတွေစားပြီးတော့နှစ်ပေါင်း30လောက်ကဆိုကြတယ်လီယာဆိုတာဒါဒီအနေပိုင်တို့ဒီခုနေ့မှဆိုလို့ရှင်ဟိုဘယ်လိုခေါ်မလဲတောင်းတောင်းခွေးတွေမမွေးကြသေးဘူးအခုမှခွေးတွေအရန်မွေးတတိဆန်တွေအရန်ချက်တက်တဲ့လူတွေပေါ်လာတာလေခေါ်တော့အဲ့လိုမျိုးစိတ်တက်တွေတိတ်မရှိကြသေးဘူးအဲ့ချိန်နဲ့အနေပိုင်မွေးတာမွေးတဲ့ခါမှာတယ်လီယာအဲ့ကလေးလေးတွေပေါက်တဲ့ခါမှာလေလာလာပြီးတောင်းဝယ်ကြတယ်တောင်းဝယ်ကြတယ်ဘာညာတယ်ခေါ်တော့ကတော့မှကားတစ်စီးကို4သိန်းကျော်ကျော်5သိန်းပဲရှိတယ်ခက်ကတော့မှအဲ့တယ်လီယာလေးတစ်ကောင်4000 5000နဲ့လောက်ဝယ်တာဒါပေမဲ့အနေပဲမရအောင်ဘာလို့သူတို့ရဲ့မိသားစုလေးကိုအနေပဲမဖြိုခွဲခြင်းဘာလို့တော့ဟိုတပည့်ရဲ့ပြောရရင်တော့ဟိုဝတ်လည်မှာအရန်ကြောက်တာလေဒီဘဝမှာတော့မှကုသိုလ်ကံမကောင်းတဲ့အတွက်မိသားစုတွေတကွဲတပြားတွေဖြစ်နေရတဲ့အချိန်မှာနောင်ဘဝအထိကိုအနေပဲဆက်ပြီးတော့မတည်သွားခြင်းသိတယ်မလားအဲအနေပဲလက်ထမှာပဲသေးအဲအနေပဲတခါကျရင်ဆုတောင်းတောင်းတာဘလို့ဆုတောင်းလဲဆိုတော့လေဟိုဘလို့လဲဟိုသူတို့အနေဖြစ်တဲ့မကောင်းတဲ့စိတ်တော့မဟုတ်ဘောနော်ဘာလို့အနေပဲအရင်မသေးခြင်းသေးဘူးလို့သူတို့တင်ကိုမျက်စိရှိတယ်မှာပဲကိုလက်ပေါ်မှာသေးသေးပြီးမှအနေပဲသေးခြင်းဘာအနေပဲသေးသွားလို့ရှိရင်ဒီခွေးတွေရှင်းပြောလို့ရှိရင်ခွေးတို့ဘောမှာဆိုတာသိတယ်မလားအေးလမ်းပေးတွေရောက်ပြီးကျွေးမဲ့လူမရှိထားမဲ့လူမရှိပဲနဲ့ဒုက္ခတွေရောက်လို့ရှိရင်အနေပဲလဲကျွတ်မှာမဟုတ်ဘူးအဲ့ဒါကတော့အနေပဲကလေလိုင်းပေါ်မှာလည်းအမြင်နဲ့ရေးပါတယ်အဲ့ခွေးတွေပေါ်လေကိုချင်းစာစိတ်လေးပဲသူတို့လည်းအသက်ပဲလေအသက်တစ်ချောင်းပဲလေလူလည်းအသက်တစ်ချောင်းပဲလေသူတို့ကဒါဟိုဘယ်လိုခေါ်မလဲသူတို့ရဲ့ဘဝဝတ်ကြွေးကုသကံကြောင့်သာခွေးဆိုတဲ့နာမည်သိတယ်မလားဖြစ်တာလေအသက်ချင်းကအတူတူပဲပေါ်စိတ်တကောင်လည်းအသက်တစ်ချောင်းပဲလေဟုတ်တယ်မလားအဲ့တော့ဟိုမွေးနိုင်ရင်ဟို
ကလေးလေးတွေကိုကိုချင်းစာပြီးမွေးကြပါဒီခွေးတွေကိုတတ်တက်ဖြတ်တဲ့လူတွေလည်းအဲ့ဒီပန်ကအဲ့လိုမျိုးပေါ့နော်ရှောင်စေချင်ပါတယ်ဟိုကန်ကန်ကြီးအကျိုးပေါ့နော်သူတို့အပေါ်မှာမကောင်းတာလုပ်ရင်ကိုမကောင်းတာဖြတ်တတ်တယ်သူတို့အပေါ်မှာကောင်းတာလုပ်ရင်ကိုကောင်းတာခံစားရမယ်နော်အဲ့ဒါလေးတစ်ခုတော့အဲ့ဒီပန်ဟိုပြောချင်ပါတယ်